မွေဟောင်းနဲ့ကြီးကန်းများပုံပြင်ဟိုးရှိရှိတော့ငါညောင်မင်းကြီးတစ်ပင်မှာကြီးဖို့ကြီးမှာတစုံလွဲနေထိုင်ကြပါလေသူတို့နေထိုင်တဲ့သစ်ပင်ရဲ့အောက်မှာတော့တောင်ငုံအသေးလေးတစ်ခုရှိပါလေဒီနေ့မှာတော့အရန်ကိုအန္တရာယ်ရှိတဲ့မွေဟောက်တစ်ခေါင်ကအဲ့ဒီတောင်ကုန်းလေးမှာဓာရောက်နေထိုင်ပါတယ်အဲ့လိုလာနေတာကကြီးကန်းနှစ်ကောင်အတွက်တော်တော်လေးဒုက္ခရောက်စေပါတယ်ရက်အတော်ကြာပြီးတဲ့အခါမှာတော့ကြီးမကကြီးဥသုံးဥဥပါတယ်အဲ့ဒီဥသုံးဥကိုဝတ်ပြီးတဲ့အခါကြီးပေါက်ကလေးသုံးကောင်ပေါက်လာတယ်ကြီးပေါက်ကလေးတွေကအတိုက်အနီးမှာပျော်ရွှင်စွာဆော့ကစားနေပါတော့တယ်ဒီနေ့မှာတော့ဖေဖေကြီးနဲ့မေမေကြီးကကလေးတွေကိုအတိုက်ထဲမှာထားခဲ့ပြီးအစာသွားရှာတယ်သူတို့သွားတာနဲ့မွေဟောက်ကသူ့တွင်ထဲကနေထွက်လာပြီးတစ်ပင်မော်ကိုတွားပြီးတော့တက်လာပါတယ်သူကတနားစရာကောင်းတဲ့ကြီးပေါက်ကလေးတွေကိုချက်ချင်းတိုက်ခိုက်ပြီးတကောင်မိတကောင်စားပြစ်လိုက်ပါလေဖေဖေကြီးနဲ့မေမေကြီးကညနေပြန်ရောက်လာတဲ့အခါမှာတော့သူတို့ကလေးတွေကိုအတိုက်ပဝန်းကျင်မှာရှာပေမဲ့ဘမားမှရှာမတွေ့ဘူးဖြစ်နေပါတယ်မေမေကြီးကသူ့ကလေးတွေကိုရုံမာတဲ့မွေဟောက်စားလိုက်ပြီးဆိုတာရှင်းမိပြီးတော့စတင်ငိုကြွေးပါတော့တယ်ဖေဖေကြီးကသူ့မိန်းမကိုနှစ်သိမ့်ပြီးနောက်တခါဒီလိုမျိုးလုံးဝမဖြစ်စေရဘူးလို့ပြောလိုက်တယ်။သူကအဝေးကိုပြန်တန်းသွားပြီးဒီစိုးဝါးလုံးနဲ့ပြဿနာကိုဘယ်လိုဖြေရှင်းရမလဲလို့စူးစမ်းစဉ်းစားနေတယ်။အဲ့ဒီအချိန်မှာပဲဘယင်မကြီးကမျက်စိမှာရေလာချိုးပါတယ်။သူမကသူမရဲ့ပလဲလေဆွဲကိုဘေးကိုချွတ်ချလိုက်ပြီးအဆောင်နှစ်ယောက်ကိုလေဆွဲကိုစောင့်ကြည့်ဖို့ပြောလိုက်တယ်။ဘယင်မကြီးနဲ့သူမရဲ့အရန်ကိုလှတဲ့လေဆွဲကိုမြစ်ပေါ်ကနေပြန်သွားရင်ဖေဖေကြီးကတွေးရှိလိုက်တယ်ဖေဖေကြီးကမြစ်ကမ်းမနာကိုအလှည့်အမြန်ဆင်းလိုက်ပြီးသူ့နှုတ်သီးနဲ့လေဆွဲကိုထိုးတုပ်လိုက်တယ်ပြီးတော့အဝင်းကိုပြန်သွားတယ်အဆောင်တွေကဒုတ်ချောင်းကြီးတွေယူပြီးဖေဖေကြီးနောက်ကိုလိုက်ကြတယ်ဒါပေမဲ့ဖေဖေကြီးကညံထက်မြတ်တာကြောင့်အဆောင်တွေကိုတစ်ပင်စီကိုခေါ်ဆောင်သွားပါလေသူကလေဆွဲကိုမွေဟောက်ရဲ့တောင်ငုံထဲကိုပစ်ထည့်လိုက်တယ်အဲ့ဒီအချိန်မှာပဲမွေဟောက်ကအိပ်ပျော်နေပါလေအဆောင်တွေကလေဆွဲကိုမွေဟောက်တွင်းထဲကနေသူတို့ဒုတ်ချောင်းတွေနဲ့ယူကိုကြိုးစားပါလေသူတို့ကတောင်ငုံကိုရိုက်မိပြီးမွေတွင်းကပြိုကျသွားပါလေမွေကတွင်းထဲကနေထွက်လာပြီးတော့အဆောင်တွေကိုမြင်တဲ့အခါမှာကြောက်လန့်သွားတဲ့အတွက်ထွက်ပြေးသွားပါလေသူကဘယ်တော့မှပြန်မလာတော့ဘူးကလေးတို့ရေတကယ်လို့ငါတို့သာစိတ်ထားကောင်းနေဆိုရင်ငါတို့ပြဿနာတွေကိုဖြေရှင်းနိုင်မယ့်နည်းလမ်းကိုစဉ်းစားနိုင်ပြီးတော့အလွယ်တကူရှင်းနိုင်မယ်ဆိုတာသင်ငန်းစာဖြစ်နေသင်ယူလိုက်ကြပါစို့ပြွေးစိတ်နဲ့နှံကောင်ပုံမြင်ချီလာပြီချီလာပြီစားစရာတွေတဲလာသည်ဆောင်းတွင်ကာလာရောက်တော့မည်လေဤတွေလည်းတိုက်တော့မည်အိုးဒီနှံကောင်ကိုကြည်ပါအောင်တို့မကယ်ရင်သူ့ဘဝဆုံးထိတ်လန့်စရာများကြုံရအောင်နှံကောင်တကောင်ကသူတို့ဖြတ်သွားတာကိုကြည်နေတယ်သူကပြွေးစိတ်တွေဆိုတဲ့တခြင်းကိုနားထောင်ပြီးတော့စိတ်ဆိုးနေတဲ့ပုံပေါက်တယ်ဟေးဆန်ဆမ်လို့ခေါ်တဲ့ပြွေးစိတ်ကလေးကနှံကောင်ခေါ်တန်ကိုကြားတော့လက်ကြည့်ပြီးတော့သူ့စီကိုရှောက်သွားတယ်။ Hey app ဘာလဲကွာ။မင်းကြည့်ရတာအယမ်းပင်မနေတဲ့ပုံမှန်တကယ်ချင်းမင်းတို့စပားစီလူတည်နေတာမြင်ရတာဒါနဲ့ပါဆိုလေးကောက်ရှိနေပြီ။ဘာဖြစ်နေတာတော့ကွာ။အော်မင်းမသိဘူးလား။ငါတို့ဆောင်းနေတဲ့အစားစုနေကြတာ။မင်းနေကြလာလို့ရှင်ငါတို့စပားစုလို့မရတော့ဘူးလေ။မင်းကအနာဂတ်အတွက်အရန်ပူပန်တာပဲကွာမင်းလည်းပူပန်တဲ့နဲ့ထင်တယ်နော်စောင်းနှင်းကြရင်မင်းဘယ်လိုလုပ်မှာလဲစောင်းနှင်းမှာအပြင်ထွက်ဖို့ကအရန်အင်းနေမှာပြီး
နင်းတွေကလည်းမင်းပေါ်ပြီးပြီးတော့လေးနေမှာလေထားပါတော့ငါအခုပြန်လို့ရတော့ပင်နောက်မှတွေ့မယ်အကြီးဆမ်ကပြောပြီးတာနဲ့ခြေတက်နေတဲ့ပြွေးစိတ်တမ်းဘက်ကိုပြန်လှည့်သွားတယ်အက်ကစဉ်းစားနေပုံနဲ့ဆက်လန်းလျှောက်သွားတယ်ဆမ်ပြောတာမှန်များမှန်နေမလားငါတနေ့ကုန်တချင်းဆိုပြီးတော့အချိန်ဖြုံးနေမယ်အစားလေဝင်းထဲမှာအလုံးလုံးရင်ကောင်းမလားတခါလောက်လှုပ်ကြည့်လိုက်တာကောင်းမယ်ထင်တယ်။သူဝမ်းနေစွာနဲ့တချင်းဆဆိုတယ်။စိတ်ရဲ့အစာတေးဂီတာကငါနှလုံးသားပါကွယ်။အခုတော့လေအစာရှာဖို့သူ့ကိုစွန့်ခွာရပြီပေါ။နောက်တနေ့ရောက်တဲ့အခါမှာတော့နှံကောင်ကပြွေးစိတ်တွေနဲ့အတူစပားစူဆောင်ဖို့ဂလေခွင်းတွေကိုသွားတဲ့ရှုခင်းကိုပြောင်းသွားပါလေ။ဒါပေမဲ့သူကတကယ်ကိုကနာမငြိမ်ပါဘူး။စူဆောင်နေကြတဲ့ချိန်မှာပြွေးစိတ်ခေါင်းဆောင်ကအလုတ်ပြန်လို့ဖို့မပြောမချင်းသူကလိတ်ပြန်လိုက်ဖမ်းနေတယ်။သူခဏတော့ကြူးကြူးဆဆလှုပ်တယ်။ဒါပေမဲ့ခဏနေတာနဲ့သူကတချင်းလေးညှီးပြီးတော့ဂစ်တာတီးနေမိရော။ပြွေးစိတ်တကောင်ကချောင်းဟန့်လိုက်မှနှံကောင်ကမျက်စိဖွင့်ကြည့်ပြီးပြွေးစိတ်တွေအားလုံးကသူ့ကိုကြည့်နေတာကိုမြင်လိုက်ရတယ်။အဲ့ဒီတော့မှနှံကောင်ကရှက်ကူးရှက်ကန်းနဲ့အလုတ်ပြန်လှုပ်တယ်။ဒါပေမဲ့တိတ်မကြခင်မှာပဲသူကလက်တွေကိုလေထဲကိုမြှောက်လိုက်တယ်။ဟေးကောင်တွေငါတို့ဒါကိုမလုပ်နိုင်တော့ဘူးကွာ။မင်းတို့လုပ်နေတာတကယ်ကောင်းပြီးတင့်တော်ပါလေ။ဒါပေမဲ့ငါအတွက်တော့မဟုတ်ဘူးကွာ။ငါဒီအတိုင်းပျော်ပျော်ရွှင်ရွှင်နေချင်တာ။ငါစိတ်အလိုတိုင်းပဲနေသင့်တယ်ထင်တယ်ကွာ။အဲ့လိုပြောပြီးအက်ကတချင်းလေးညင်းရင်းနဲ့ပြွေးစိတ်တွေစီကနေပြီးတော့ထွက်သွားတော့တယ်။ပြွေးစိတ်တွေကဆမ်ကိုဝိုင်းကြည့်ကြတယ်။ပြွေးစိတ်ကောင်းဆောင်ကမင်းမဲပြောတာသူ့ကိုအခွင့်အရေးပေးလိုက်ပါဆို။ကျွန်တော်ကသူ့မှာတီးပြားရှိတယ်ထင်လို့ပါဒါပေမဲ့ကြည့်ရတာကျွန်တော်မှားသွားခဲ့တဲ့ပုံပဲအေးပါထားလိုက်ပါတော့အားလုံးကိုအလုပ်ကိုပြန်လုပ်ကြတော့ဟဲ့ပြည်ဝစိတ်တွေကအလုပ်ကိုစပ်ပြီးစူးစမ်းလုပ်ကြတယ်နောက်တနေ့မှာတော့ခြိတက်လာတဲ့ပြည်ဝစိတ်တန်းကအက်ကိုအရင်တွေ့နေကြနေရမှာပဲတွေ့လိုက်ရတယ်သူ့ဘေးမှာလည်းအေးအေးခွတ်တွေနေပေါ့ဆမ်ကတိကျင်တဲ့စိတ်နဲ့သူ့အနာကိုကတ်သွားတယ်အဲ့ဒါပါရင်လည်းအက်မင်းတယောက်တည်းအကုန်တောက်မလို့လားအက်ကပြုံးလိုက်တယ်ဘယ်ကတော့ဒါရီအကုန်မင်းတို့အတွက်လीပြီးတော့ဒါရောပေါ့ပြောပြီးတာနဲ့အက်ကမြူးမြူးကြွကြွသချင်းကိုစဆူတော့တယ်ပြည့်ဝစိတ်တွေကအဲ့သချင်းကိုနားထောင်လိုက်တာနဲ့သူတို့ပင်မန်းနေရာကနေနည်းနည်းတက်တာလာကြပြီးပူမူလန်းဆန်းတက်ကြွလာကြတယ်ခြီထားကြခြီထားကြຫນွေဥရာတီရောက်ပြီဗျခြီထားကြခြီထားကြကိုအန်နီရဲ့ကိုနားဆွင့်ကြချီထားကြချီထားကြစပါးရီအားလုံးကုန်အောင်ပြချီထားကြချီထားကြကိုဘွားကိုချီရင်ပြချီထားပါချီထားပါနွေရသည်ကိုရောက်တော့မှချီထားပါချီထားပါနေပူချိန်ကပြင်းလာတာချီထားပါချီထားပါတေးဆုံကမြပုံပမာချီထားပါချီထားပါကောင်းကျိုးတစ်ခုရတော့မှချီထားစို့ချီထားစို့ကျွေသည့်တိုင်အောင်တည်ရွတ်တို့ချီထားစို့ချီထားစို့တို့တောင်ပို့ကိုရောက်အောင်လို့ချီထားစို့ချီထားစို့ရလက်ကောင်းသောစပားတို့ချီထားစို့ချီထားစို့သူတို့အားလုံးစားရဖို့ပြွေးစိတ်တွေကအားရပါးရလက်ခုပ်တီးပေးကြတယ်ဖြိုဖြေမှုပြီးဆုံးသွားတာနဲ့သူကပြွေးစိတ်တွေကိုအအေးတယောက်တစ်ခွက်စီကမ်းပေးလိုက်တယ်မင်းတို့နေ့တိုင်းစူးစမ်းကြရဲနောက်ထပ်လည်းရက်ရှိလာများစူးစမ်းကြရအောင်မင်းတို့အစားအသောက်ကောင်းကောင်းနဲ့ညွှကြွားတဲ့တချင်းတချို့ကိုအသုံးပြုတဲ့နေထင်တာပဲအဲ့ဒီနဲ့ဆိုရင်ပို့ပြီးတော့စပားတွေကိုစုနိုင်လိမ့်မယ်ပြီးရင်အဲ့လိုဖြောပြေးပေးတဲ့အတွက်ငါ့ကိုလည်းစပားနည်းနည်းပေးလိဘလို့လဲအဲ့ဒါဆိုရင်အဆင်ပြေမလားပြွေးစိတ်တွေကနှံကောင်ကိုအံ့ဩတကြီးကြီးလိုက်ကြတယ်ပြီးတော့အကျယ်ကြီးအော်ပြီးအားပေးလိုက်ကြတယ်အဲ့ဒါအရန်ကောင်းတဲ့အကြောင်းတော့ငါထင်တာပဲပြွေးစိတ်ကောင်းဆောင်ကတော့အကောင်းဆုံးပဲကွာဒီလိုစဉ်းစားပေးရကျေးဇူးပဲကွာအဆောင်နဲ့အတွက်ငါတို့ဒီနည်းနဲ့ပြင်ဆင်လို့ရတာပေါ့အက်ကပျော်ရွှင်စွာနဲ့ပြွေးစိတ်တွေသွားတဲ့လမ်းတစ်လျှောက်ကိုနောက်တချင်းတစ်ပုတ်ကိုထပ်ပြီးတော့တီးခတ်ပြီးတော့သွားတော့တယ်ပုံမြင်လေးရဲ့တင်ရန်စာကတော့ပြွေးစိတ်တွေဘာကြောင့်အလုတ်အရန်စူးစမ်းကြတာလဲသိကြလားသိတာပေါ့ဘာဖြစ်လို့လဲဆိုတော့ဆောင်းတွင်းမှာဆိုရင်နှင်းတွေနဲ့လေအေးတွေကြောင့်သူတို့စဘာတွေစုလို့မရနိုင်ဘူးလေຫນွေဦးနဲ့ຫນွေຢາဒီမှာစပားကိုစုထားလိုက်လို့ကတော့ဆောင်းတွင်းမှာသူတို့ရဲ့နှွေးထွေးတဲ့တောင်ပို့တွေကိုတူလောင်ထားပြီးစားလို့ရတာပေါ့
နန်ကောင်ကအလုံးမလုံးရင်ဘာဖြစ်သွားမလဲ။နေရာဒီမှာအလုံးမလုံးတဲ့အတွက်သူ့မှာစားစရာမရှိဘူး။ပြီးရင်တော့သူစားလို့မသိရတော့မယ်။ပြွေးစိတ်တွေကစပားတွေကိုဘယ်နေရာမှာတင်းကြလဲ။တေချာပေါက်တောင်ပို့ထဲမှာပေါ့။စပားတွေအတွက်သူတို့မှာတီးသက်အခန်းတွေရှိတယ်လေ။ဒီပုံမြင်ရဲ့သင်ခန်းစာကဘာလဲ။အလုပ်စူးစမ်းပြီးအနာဂတ်အတွက်စုဆောင်းတာအပြင်ကိုပေါ့။နောက်သင်ခန်းစာကတော့ဖြစ်ချင်စိတ်ရှိရင်နီးလန်းရှိတယ်ဆိုတာပါ။မင်းရဲ့ပန်းနိုင်မှုရောက်ဖို့အတွက်သူများတွေရဲ့လမ်းကြောင်းအတိုင်းလိုက်နေစရာမလိုဘူးဆိုတာပဲ။ရဲရင်သောဝဲနဲ့ဘလူးကြီး၏ပုံမြင်တယံရော့ခါကစိမ့်ဆူလှပပြီးကောင်းမွန်တဲ့ရွာသားတွေနေထိုင်တဲ့ရွာလေးတူဟာရှိပါတယ်။အဲ့ဒီရွာကလေးမှာဝဲလို့ခေါ်တဲ့ချောင်းနဲ့တာရှိသေးတဲ့ကောင်လေးတယောက်ရှိပါတယ်။သူကထက်မြက်တယ်၊တွက်လက်တယ်။ပြီးတော့သူနဲ့တတ်တူရွယ်သူတငယ်ချင်းတွေအပေါ်မှာလည်းကျင်နာတတ်ပါတယ်။သူ့မိဘတွေနဲ့ဆရာမတွေကသူ့ရဲ့အမှုအကျင့်နဲ့ထက်မြက်မှုတွေအတွက်အမြဲတစေဂုဏ်ယူနေတတ်ပါတယ်။ဝဲမှာဂျက်ဆိုတဲ့ချစ်ဆုံးတငယ်ချင်းတယောက်ရှိပါတယ်။ဝဲနဲ့ဂျက်တို့ရဲ့ချစ်ခင်ရင်းနှီးမှုကိုသူ့ရဲ့မိဘတွေကအမြဲအသိအမှတ်ပြုကြပါတယ်။သူတို့နှစ်ဦးဟာကျောင်းကိုအတူတူသွားပြီးအတူတူပြန်ကြပါတယ်။အဲ့ဒီနေ့ဟာလဲခါတိုင်းလိုပဲဝဲနဲ့ဂျက်ကကျောင်းကပြန်လာနေချိန်ပေါ့။သူတို့နှစ်ဦးဟာဂျက်ရဲ့အိမ်ကိုရောက်ရှိသွားပြီးနောက်ဝဲကပြောတယ်။ဂျက်ရေတက်တာမနှက်ပြန်တွေ့မယ်နော်။ဝဲဟာသူနှစ်သက်တဲ့တခြင်းလေးကိုညှိဆိုပြီးအိမ်ကိုဆက်လက်လမ်းလျှောက်ပြန်လာပါတယ်။အပြန်လမ်းမှာဝဲဟာခြုံပုတ်တွေကြားထဲမှာတောက်ပနေတဲ့အရာတစ်ခုကိုမြင်တွေ့လိုက်ရပါတယ်။ဝဲကစိတ်လှရှားသွားပြီးတော့အဲ့ဒီတောက်ပတဲ့အရာကိုကောက်ယူလိုက်ပါတယ်။အဲ့ဒါကတော့အိုဟောင်းနေတဲ့မိအိမ်လေးတစ်ခုပါ။ဝဲကအဲ့မိအိမ်လေးကိုအိမ်သို့ယူဆောင်သွားခြင်းပါလေ။အဲ့ဒါကြောင့်မိအိမ်လေးနဲ့အတူအိမ်ပြန်လန်းကိုရှောက်သွားပြီးသူ့ရဲ့ခုံလေးမှာမိအိမ်လေးကိုတင်ထားလိုက်ပါတယ်။နေ့စဉ်လူရိုးလှုပ်စဉ်အတိုင်းပဲဝဲဟာသူ့ရဲ့အိမ်စာတွေကိုစောလျင်စွာပြီးဆုံးအောင်လုပ်ရတာကိုနှစ်သက်သဘောကျပါလေ။သူဟာသူ့ရဲ့အိမ်စားတွေကိုစောစောပြီးအောင်လုပ်ပြီးရဲ့နောက်မီးအိမ်အကြောင်းကိုလုံလုံလည်လည်မိသွားပါတော့တယ်။သူကသူ့စာအုပ်ကိုပိတ်လိုက်ပြီးလက်ထွက်ခံနေမှာပဲမီးအိမ်လေးကတောက်ပလာပြီးဝဲရဲ့အာယုံကိုဖမ်းဆားလိုက်ပါတယ်။ဝဲဟာမီးအိမ်လေးနာကိုရောက်ရှိလာပြီးမီးအိမ်လေးကိုဗတ်ပေါင်းစုံကနေကြီးရှုလေးလာလိုက်ပါတယ်။မီးအိမ်ကိုကြီးရှုလေးလာနေတော့မှာပဲဘေးနံရံသားတွေကိုပုတ်တိုက်မိသလိုဖြစ်သွားပြီးတော့မီးအိမ်ကနေပြီးတော့လူခန္ဓာကိုအပြာယုံကထွက်ပေါ်လာပါလေ။ဝဲဟာထူးဆန်းတဲ့အရာတစ်ခုမီးအိမ်ထဲကထွက်လာတာကိုကြည့်ပြီးအံ့အားသင့်တုန်လှုပ်သွားပါလေ။ဝဲဟာတုန်လှုပ်နေစေဖြစ်ပြီးတော့ထွက်လာတဲ့အရာကိုတေချာကြည့်ရှုနေမိပါလေ။တစ်ဖက်မှာတော့ထူးဆန်းတဲ့ကိုခန္ဓာကြီးကဝဲကိုတွေ့မြင်ရတာနှစ်သက်ပြီးတော့ပျော်ရွှင်နေဟန်ပေါ်ပါလေ။မင်္ဂလာပါ။ကျွန်တော်ကမီးအိမ်ဆောင်ဘလူပါ။ဒီမီးအိမ်ကနေလုံမြောက်အောင်ကူညီပေးတဲ့အတွက်ကျေးဇူးတင်ပါတယ်။မီးအိမ်ဆောင်ဘလူးရဲ့ရင်းနှီးပြူငါပြီးနှွေးထွေးတဲ့နှုတ်ဆက်စကားတွေကိုကြားလိုက်ရတဲ့အတွက်ဝဲကအခန်းထဲမှာစိတ်သက်သာရရသွားပါတယ်။ဒါပေမဲ့သူကဘသူဆိုတာလဲကိုဝဲကစက်စုချင်နေပါတယ်။မင်္ဂလာပါမီးခွက်ဆောင်ဘလူး။တင်ကဘသူလဲ။ဘာဖြစ်လို့မီးခွက်ထဲမှာရှိနေရတာလဲ။မီးခွက်ဆောင်ဘလူးကြီးကသစ္စာရှိဟန်ပေါ်ပြီးတော့ဖြေချလိုက်ပါလေကျွန်တော်ကဒီမီးအိမ်ထဲမှာနေပါတယ်ဒါကကျွန်တော်ရဲ့အိမ်ပါဒါပေမဲ့ဒီမီးခွက်ထဲကနေထွက်လာဖို့တစုံတစ်ယောက်ကမီးအိမ်ကိုပုတ်တိုက်ပြီးတော့ခေါ်ထုတ်ဖို့လိုအပ်ပါတယ်နေပေါင်းများစွာကြာအောင်ကျွန်တော်ကိုဘယ်သူမှခေါ်ထုတ်ခြင်းမရှိတာကြောင့်ကျွန်တော်ဟာဒီမီးခွက်ထဲမှာပိတ်မိနေပါတယ်ဒါပေမဲ့အခုတော့သင်ကကျွန်တော်ကိုမီးခွက်ထဲကနေခေါ်ထုတ်ပြီးတော့လွတ်လပ်ခွင့်ပေးလိုက်တာပါပဲကျွန်တော်ဟာသင်ပေါ်မှာသစ္စာရှိပြီးတော့တင်ရင်တငယ်ချင်းအဖြစ်ထာဝရတရှိနေမှာပါကျွန်တော်မှာပါဝါတွေရှိပြီးတော့တင်တောင်းဆိုသမျှအရာတိုင်းကိုပေးစွမ်းနိုင်စွမ်းရှိပါတယ်ဝဲဟာမိခွက်ဆောင်ဘလူးပြောတာကိုနားထောင်ပြီးအလွန်စိတ်လှုပ်ရှားသွားတယ်တကယ်လားကျွန်တော်တောင်းဆိုသမျှကိုတင်ပေးမှာလားတကယ်ပေါ့အင်းဒါဆိုရင်ကျွန်တော်စော့ကစားဖို့ဘလုံးတလုံးလိုအပ်တယ်ကျွန်တော်ကိုဘလုံးတလုံးဖန်ဆင်းပေးနိုင်မလားโอ้ยาล่ะบ่บ
ဘာလို့မဖြစ်နိုင်ရမှာလဲမိခွန်းဆောင်ဘလူးကလက်ဖြောက်တီးလိုက်တဲ့အခါမှာဘလူးကြီးရဲ့လက်ပေါ်မှာဘောလုံးတစ်လုံးပေါ်ထွက်လာပါတယ်သူဟာဝဲလ်ကိုဘောလုံးပေးလိုက်ပြီးတော့တခြားဘာများလိုအပ်ပါသေးလဲလို့မေးလိုက်ပါတယ်အဲ့ဒီအချိန်မှာဝဲလ်ကတင်ပြောခဲ့တယ်နော်တင်ကကျွန်တော်ရဲ့တငယ်ချင်းဖြစ်နေပြီလို့ဒါဆိုရင်ဘောလုံးတူတူကစားကြရအောင်လေโอ้ဘောလုံးကန်ကြရအောင်ဝဲလ်နဲ့မိခွန်းဆောင်ဘလူးဟာတရက်ထက်တရက်တရက်ထက်တရက်ပိုပြီးရင်းနှီးလာကြပြီးတော့အချစ်ဆုံးတငယ်ချင်းတွေဖြစ်သွားကြပါတယ်နေ့ရက်ဒီကြာသွားပြီးတဲ့နောက်တရက်မှာတော့ဝဲလ်ကသူ့တငယ်ချင်းတွေစီကနေတဆင့်ရွာထဲကနေသူ့ရဲ့တငယ်ချင်းတွေအားလုံးပျောက်ဆုံးသွားတယ်ဆိုတဲ့သတင်းတစ်ခုကြားခဲ့ရတယ်။ဝဲလ်ဟာသူ့တငယ်ချင်းတွေနဲ့အတူရွာသားတွေစီကိုစကားပြောဖို့အပြေးအလွှားသွားခဲ့တယ်။ဒီဖြစ်ရကလုံခဲ့တဲ့တပတ်ထဲကစတင်ခဲ့တယ်လို့ရွာသားတွေကအသိပေးပြီးတပတ်အတွင်းမှာပဲကလေးတွေအများကြီးပျောက်သွားတာကြောင့်အဲ့ကလေးတွေကိုဘယ်လိုရှာဖွေရမလဲဆိုတာစဉ်းစားပြီးစိတ်ပူပန်နေတဲ့ပုံပေါ်ပါတယ်။ဝဲလ်ကစိတ်ပူပန်စွာနဲ့ပဲသူ့အခန်းထဲကိုပြေးဝင်သွားပါတယ်။သူဟာမိခွန်းဆောင်ဘလူးကိုခေါ်ထုတ်လိုက်ပြီးအကျိုးအကြောင်းကိုပြောပြကအကူအညီတောင်းခံပါတော့တယ်မိခွန်းဆောင်ဘလူးကသူ့ရဲ့တကူနဲ့ကြောက်ဆုံးသွားတဲ့ကလေးတွေရဲ့တည်နေရာကိုရှာဖွေလိုက်ပြီးဝဲလ်နဲ့သူ့ရဲ့တငယ်ချင်းတွေကိုအဲ့ဒီနေရာမှာကလေးတွေတကယ်ရှိရဲ့လားဆိုတာကိုတွားရောက်ကြည့်ရှုဖို့တောင်းဆိုလိုက်ပါတယ်ဝဲလ်နဲ့သူ့ရဲ့တငယ်ချင်းတွေကမိခွန်းဆောင်ဘလူးပြောတဲ့နေရာကိုတွားဖို့ပြင်ဆင်ပါတော့တယ်အဲ့ဒီနေရာကရွာနီးနားကဂူတကူဖြစ်ပြီးအဝေးကြီးမှန်များကိုအသုံးပြုပြီးကြည့်ရှုတဲ့အခါမှာသူ့တငယ်ချင်းတွေကိုမြင်လိုက်ရပါတယ်။ဝဲလ်ကရွာပြန်ရောက်လာပြီးသူ့တငယ်ချင်းတွေကိုတွေ့မြင်ရတဲ့တည်နေရာကိုရွာသားတွေကိုပြောပြလိုက်ပါ။ရွာသားတွေကအလွန်စိတ်ဆိုးသွားကြပြီးတွေ့မြင်ရကိုကင်ပြီးတော့ဂူစီကိုခြစ်တက်သွားပါတယ်။ကလေးတွေကိုဂူထဲမှာအကျဉ်းချထားတာကတော့ဆုံးမတကောင်ပဲဖြစ်ပါတယ်။စိတ်ဆိုးနေတဲ့ရွာသားတွေကစိုးသွမ်းတဲ့ဆုံးမကိုသူမရဲ့ရက်ဆက်ကြမ်းကြုတ်တဲ့လုပ်ရက်အတွက်ထိတ်တိုက်ရင်ဆိုင်လိုက်ကြပါတယ်။ဆုံးမကြီးကရွာသားတွေကိုကြောက်ရွံ့ပြီးရွာကနေထွက်ပြေးရှောင်တိမ်းသွားပါတော့တယ်။ကလေးတွေဟာသူတို့ရဲ့မိဘတွေကိုပြေးဖမ်းပြီးအားလုံးကရွာထဲကိုလမ်းလျှောက်ပြန်ကြပါတယ်။ဒီအောင်မြင်မှုရဲ့အဆုံးသတ်မှာတော့ဝဲလ်နဲ့မိခွန်းဆောင်ဘလူးကတူးကိုတူးဖတ်ထားကြပါတယ်။